မင်္ဂလာပါမိုက်တိုင်အပတ်စဉ် Q&A အစီအစဉ်ကနေပြီးတော့မှပြန်လဲကြိုဆိုလိုက်ပါတယ်ဒီတစ်ပတ်အလဲကျဖြေချပေးမဲ့သူကတော့ကျွန်တော်ပဲဖြစ်ပါတယ်ဆိုတော့ဘလို့စိတ်ဝင်စားစရာမေးခွန်းတွေပါမလဲဆိုတော့တစ်ချက်ကြီးကြီးလိုက်အောင်ပထမဆုံးမေးခွန်းအနေနဲ့ကအဲဒါ SR laptop တွေမှာသုံးလာတဲ့ Intel Core Ultra 5 Ultra 7 processor တွေကဘလို့တွေကောင်းလဲဘယ် i series processor တွေနဲ့တွားညီမလဲတဲ့ဖြေပေးပါဦးမယ်နော်ဆိုတော့ Intel ကသူ့ processor တွေကို rebranding ပြန်ပြီးတော့လုပ်ထားပါတယ်အရင်လိုမျိုး i5 i7 i9 မဟုတ်တော့ဘဲနဲ့ဒါ CPU နှမျိုးခွဲထုတ်လိုက်တယ်ပေါ့နော် Intel Core processor နဲ့ Intel Core Ultra processor ဆိုပြီးတော့နှမျိုးခွဲလိုက်တယ်ဗျာအဲထဲမှာဆိုရင်ဒါ Intel Core Ultra 7 155H ပဲထားပါတော့အဲ့လို H နဲ့စုံးမယ်ဆိုရင်တော့ဒါ power hungry ဖြစ်တဲ့ desktop တွေအတွက်ဖြစ်ပြီးတော့ U နဲ့စုံးမယ်ဆိုရင်တော့ဒါ portable device တွေအတွက်ထုတ်ထားဗျာ power consumption ပို့ပြီးတော့တတ်တာအောင်လို့ဒါပေမဲ့ GPU 6မှာလည်းပို့ပြီးတော့နည်းသွားတယ် performance 6ဆိုရင်လည်းပို့ပြီးတော့နည်းသွားတယ်ဒါ cache size ကလည်းပို့ပြီးတော့နည်းသွားမယ်ဆိုတော့ basically ပြောရမယ်ဆိုရင်တော့ဒီ ultra processor တွေဆိုတာကအရင်တော့ i series တွေရဲ့စက္ကန့်သူတွေဖြစ်တဲ့အတွက်ဒါ i series တွေထက်တော့အကြမ်းမြင့်ကောင်းတယ်လို့သတ်မှတ်လို့ရတယ်ပေါ့နော်ဥပမာပြောရမယ်ဆိုရင်ဒါဆွမ်းနာကပြောခဲ့တဲ့ဒီ Core Ultra 7 155H ဆိုရင် Cyberpunk လို့ game မျိုးကို integrated graphic နဲ့ဆော့မယ်ဆိုရင်တော့မှဒါ DLSS ဆက်ဆက်တွေပိတ်ဆော့မယ်ဗျာပြီးွားရင်ဒါ ray tracing တွေပိတ်ပြီးတော့ဆော့မယ်ဆိုရင် 1080p 30 frame per second နဲ့ရတယ်သူရဲ့အရင် generation တုန်းကဆိုရင်ဒါ 16 frame per second လောက်ထိပဲရခဲ့တာပေါ့နော်ပြီးမှ Dota 2တို့ game မျိုးကိုဒါ DX11 နဲ့ဆော့မယ်ဆိုရင် 1080p ကိုမှ 105 frame per second လောက်ထိရတယ်ဗျာဒီ reset တွေက Linux tag ကနေပြီးတော့စမ်းပြထားတဲ့ reset တွေပါကိုယ်တိုင်တော့အပြင်မှာမြင်လည်းမမြင်ဘူးသုံးလည်းမသုံးကြည့်ဘူးသေးဘူးပေါ့နော်အဲဆိုတော့ထုံးစံအတိုင်းပေါ့ဒါသူတို့ရဲ့ဒီ AI mind တွေပို့ပြီးတော့ကောင်းလာမယ်ပြီးမှဒီဆောက်ပုံတွေပြောင်းလဲသွားတယ် test ခုချင်းစီအတိုင်းပဲတီးသန့် chip လေးတွေပါလာမယ်ညာပြောပြရမယ်ဆိုရင်တော့အသေးစား video decoding လောက်တာမျိုးလောက်အတွက်နဲ့တော့ GPU ရောသုံးမနေတော့ဘဲနဲ့ Sona က chip လေးတွေကိုအဲ့နေရာမှာသုံးမယ်ပေါ့ဗျာ RAM speed GPU speed ဒါ maximum memory amount တွေပို့ပြီးတော့များလာမယ်ဒါမဲ့ design power ပို့ပြီးတော့နည်းလာမယ်ဆိုတော့ခြုံပြောရရင်အကုန်လုံးပို့ပြီးကောင်းလာတယ်ဗျာဟုတ်ကဲ့ပါဒုတိယမေးခွန်းလေးကကြတော့သူကဒီ12သိန်းဝန်းကျင်မှာတဲ့ဒါကင်မရာကောင်းရမယ် battery လက်ခံရမယ် game လည်းနည်းနည်းဆော့မယ် global version ဖြစ်ရမယ် display က AMOLED ဖြစ်ရမယ်ပေါ့နော်ဆိုတော့သူက item မှာဒီ V27 V29 ရယ် V30 ရယ် Redmi Note 13 Pro ရယ်ပေါ့နော်ဘာရွေးရမလဲပေါ့ဆိုတော့ကျွန်တော်ထင်တာပြောရရင်တော့ V30 ကအစ်စ်ကတော့ data box 12သိန်းနဲ့မရဘူးပေါ့နော်ဒါ second zero ကထဲမှာတော့ရာကောင်းရနိုင်တယ် Redmi Note 13 Pro နဲ့ V30 နဲ့ရှင်မယ်ဆိုရင် V30 ကဒီ video quality ဘိုင်းရော camera quality ဘိုင်းရောပို့ပြီးတော့ကောင်းတယ်ဗျာပြီးရင်သူ့ရဲ့နိုင်မှုကလည်းတော်တော်လေးကောင်းတယ်ပေါ့နော်ဆိုတော့ V30 နဲ့ရှင်ကျင်တယ်ဆိုရင်တော့ Redmi Note 13 Pro Plus နဲ့ရှင်မှရမယ်ဟုတ် V30 ကဒီကင်မရာဘိုင်းတော့အားပေးခြင်းနဲ့ဆိုပေမဲ့ဂိမ်းဆော့မယ်ဆိုရင်တော့သူ့ကိုတိတ်ပြီးတော့အားမရဘူးပေါ့နော် 7 Gen 3ပဲပါတာမို့လို့ဒီ Mobile Legends လောက်ကတော့ရတယ်ဗျာဒါနည်းနည်းမြင့်တဲ့ Genshin လို့ဂိမ်းမျိုးတွေသွားဆော့မယ်ဆိုရင်တော့နည်းနည်းလေး struggle ဖြစ်တတ်တယ်ဒါပေမဲ့ iPhone မှာကတခုသဘောချတဲ့အချက်ကဖုန်းကပါတယ်ဗျာပါတဲ့အပြင်ကသူ့ရဲ့ battery က9000ပါတယ်အဲ့ဒီ9000ပါတဲ့ battery ကလည်းတော်တော်လေးကိုခံနေပေါ့နော်ဒီ one brother ကဆွမ်းနာပြောတဲ့မှာ display ကြိုက်တယ်ပေါ့နော်အဲ့ display ကြိုက်တယ်ဆိုရင်တော့တေချာပေါ့ကျွန်တော်ကတော့ V30 ကိုရွေးဖို့ပဲအကြံပြုခြင်းတယ် 1.5K display ပေါ့မှာတော်တော်လေးကြီးကြောက်ပြီးတော့အဆိုပြေးတဲ့ display ပေါ့ဗျာ okay နောက်တစ်မိကုန်းလေးကိုဆက်သွားလိုက်ရအောင်အကိုရေးရဲ့ OnePlus Note 2 ဖုန်းကသုံးနေတာနှစ်နှစ်လောက်ရှိပြီတဲ့ကင်မရာကအရင်တုန်းကလိုရိုက်ရင်မလာတော့ဘဲနဲ့နိုင်မှုတွေဆိုရင်လည်းလုံးဝရိုက်မရဘူးဖြစ်နေတာတဲ့အခြား error တွေတော့မဖြစ်ဘူးပူလာတော့ပူတယ်တဲ့အရင်ပူတယ်ပေါ့နော်ဒါဘာကြောင့်ကင်မရာဝဲသွဲသွားတာလဲဘုသူတန်းနေနဲ့ရှင်းပြပေးပါလားတဲ့ဒါ media tag SoC ကြောင့်လာပြတဲ့ကျွန်တော်အမြင်ကပြောရမယ်ဆိုရင်တော့ OnePlus Note 2ရဲ့ကင်မရာကအရင်ကတည်းကတိတ်ပြီးတော့မကောင်းဘူးပေါ့နော်ဒါကျွန်တော်ကတော့ထွက်ထွက်ချင်းစပြီးတော့ဝယ်ကင်တာမဟုတ်ပေမဲ့ဒါ2023 6 လပိုင်းလောက်မှာစပြီးတော့လဲလိုက်တာထင်တယ်အဲ့ကလေးကကျွန်တော်မှတ်မိသလောက်ကင်မရာကနိုင်မှုလောက်ကလွယ်တိတ်ပြီးတော့မကောင်းဘူးဗျဒီကောင်ရဲ့ကင်မရာက saturation များတဲ့အတွက်ဒါဒူပုံရိုက်မယ်ဆိုရင်တော့အသားနီးတက်တာမျိုးတွေရှိတယ်ပြီးပါ shape လည်းတော်တော်လေးများတယ်ပြီးပါ condition တော်တော်များများမှာဆိုရင် against the light ကိုရိုက်မယ်ဆိုရင်ဒါ lighting ကြီးအရန်ဘန်းနေတဲ့ဟာမျိုးတွေရှိတယ်ပေါ့နော်နိုင်မှုဆိုရင်တော့ဒီဖုန်းကသူ့ဈေးတန်းထဲမှာအခြားဖုန်းတွေထက်လုံးဝတာတယ်ဆိုတာတော့လက်ခံရမယ်ပြဒါ brother ဖုန်းမှာကနိုင်မှုရိုက်လို့မရဘူးဆိုတာကဒါတခုခုမှားနေလို့ပဲဖြစ်မယ်ပေါ့နော်ဒါ software update ပြန်လုပ်ကြည့်တာတို့ဒါဆိုင်သွားပြကြည့်တာတို့ဒါမှမဟုတ်ရင်ကိုယ့်ရဲ့တည်ရတငယ်ချင်းတွေမှာနည်းနည်းပြကြည့်တာတို့လုပ်ကြည့်ပေါ့အဲ့တော့ brother ပြောသလိုပဲဒီဖုန်းကတော်တော်လေးလဲပူတယ်ဒါဂိမ်းဆော့မယ်ဆိုရင်လက်ထဲမှာကင်တားခြင်းစရာမကောင်းတော့အောင်ပူတာပေါ့နော် video call ပြောမယ်ဆိုရင်လည်းအဲ့လိုပဲဖုန်းကလုံးဝပူပြီးတော့နားလိုက်ရတဲ့အထီကိုဖြစ်တာဗျအဲ့တော့ Sona ကမေးတဲ့ဒီကင်မရာကဘာလို့ဆုတ်သွားတာလဲဆိုတဲ့အပိုင်းမှာဒီကောင်ကျွန်တော်မှတ်မိရယ်2024 February လောက်မှာပေါ့နော် update တစ်ခုပေးရတဲ့အချိန်မှာဒီကောင်ရဲ့ကင်မရာကနည်းနည်းလေးအပြောင်းလဲဖြစ်သွားတယ်ဗျာအပြောင်းလဲဖြစ်သွားတာကဘာမှသွားပြီးတော့ပြောင်းလဲဆိုတော့အသားနီတာလေးတော့နည်းနည်းလေးယော့သွားတယ်ဆိုပေမဲ့အဲ့ဒီအနောက်ကအကန်ဆာ light ပေါ့နော်အဲ့ဒီ lighting band တာကြီးကပို့ပြီးတော့မထိန်းနိုင်လာဘူးလို့ကျွန်တော်မြင်တယ်ဗျာဆိုတော့ဒါကSona ပြောသလိုဒီ Dimensity SoC ကြောင့်ဖြစ်တာလားဆိုရင်တော့မဟုတ်ဘူးဗျာဒါက company ဘက်ကနေပြီးတော့မှနည်းနည်းလေးကင်မရာရဲ့ changes လေးလုတ်လိုက်တယ်ပဲဆိုပါတော့ပေါ့နော်ဒါကြိုက်တဲ့သူကလည်းကြိုက်မယ်မကြိုက်တဲ့သူကလည်းပို့ပြီးတော့မကြိုက်တော့ဘူးမနော်ဒါအမှန်တိုင်းပြောရမယ်ပုံမလင်းလင်းပြောရမယ်ဆိုရင်ဒါ company ကဘာသာကိုဖုန်းလဲစေချင်နေတဲ့
တဘောလို့ပဲဒါဆိုရမှာပေါ့เนาะဘာလို့ OnePlus ကအခု Note 4 down ထွက်တော့မှာဘူးဟုတ်ကဲ့ပါနောက်ထပ်မေးခွန်းလေးကကြတော့ Xiaomi 13ရဲ့ iPhone 13ရဲ့ OnePlus 11ရဲ့ဘယ်ဟာဝယ်သင့်လဲစက္ကန့်ပါတဲ့သုံးမျိုးလုံးကဒီဇိုင်းလာတယ်ဒါပေမဲ့ iPhone 13ကချာတော့ထွက်ထားတာနည်းနည်းလောက်ရှိပြီပြီးရင်သူ့မှာက 16Hz ပဲပါမယ်ဒါပေမဲ့ iPhone ဖြစ်တဲ့အတွက်ရေရှည်ကင်မယ်ဆိုရင်တော့အဆင်ပြေတယ်ဗျာဒါအလုံးတန်းရင်တော့ဝယ်ပြီးတော့ကင်အဲ Xiaomi 13ကကြတော့သူရဲ့ဒီကင်မရာပေါ့နော်ကင်မရာတိတ်မကောင်းတာကလွဲရင်ဂျန်နဲ့တော်တော်များများစိတ်ပိုင်းနေမှာအဆင်ပြေတယ်ဗျဒါပေမဲ့အဲဒီမှာအသင့်တော်ဆုံးကိုပြောပါဆိုရင်တော့ OnePlus 11ဒါပေမဲ့သူရဲ့အားနည်းချက်တစ်ခုကကြတော့ဖုန်းကတော်တော်လေးတော့မဟုတ်ဘူးပေါ့နော်ဒါဆောင်းသားကဖုန်းလောက်တက်ရှင်မယ်ဆိုရင်တော့ပို့ပြီးတော့ပူတတ်တယ်ဆိုတော့အဲ့ဖုန်း၃လုံးထဲမှာအေးအေးဆုံးဖုန်းကိုပြောပါဆိုရင်တော့အဲ့ဒါက Xiaomi 13ပေါ့နော်ဆိုတော့ brother ကဘယ်ဖုန်းနဲ့အဆင်ပြေမလဲဆိုတော့နည်းနည်းလေးတစ်ချက်ဒါဝေဖန်ဆုံးဖြတ်ကြည့်ပေါ့ကျွန်တော်ကတော့ OnePlus 11ကိုပို့ပြီးတော့အားပေးပါတယ်ဟုတ်ကဲ့ပါနောက်ထပ်မေးခွန်းလေးကကြတော့ကျွန်တော်က A55 ကနေပြီးတော့ S23 ကိုချိန်တင်လာတဲ့ဘာတွေတာပြီးတော့ဘာတွေရော့ရမလဲဒါအကုန်တာသွားမှာဗျာရဲရဲတာချိန်ခိုင်း Samsung ဒီမှာတခုရှိတာကဒီ A series နဲ့ S series ဆိုတာကလုံးဝတန်းကြီးလို့မရဘူးဗျဆိုထားပါတော့ဒီအခု Samsung Galaxy A55 အသစ်နဲ့ Samsung Galaxy S20 အသစ်နဲ့ရှင်းမယ်ဆိုရင်တောင်မှ Samsung Galaxy S20 ကအများကြီးကိုပို့ပြီးတာနေသေးရဲ့ဗျာဆိုတော့ brother တို့လည်းဖုန်းဝယ်မယ်ဆိုရင်ဒီ mirror နဲ့flash နဲ့ရှင်ပြီးတော့ရွေးရမှာဆိုရင်ဘရောမမင်းကိုမရေးနဲ့ပါเนาะဒါကိုကတက်နိုင်မှာဆိုရင် flash ဖုန်းတွေကိုဒါဝယ်ပြီးတော့ gain တနေ့နေ့လောက်နောက်ကျနေတာတိုက်ပြီးတော့ကိစ္စမရှိဘူးပေါ့เนาะဒါအသေးရမှာဆိုရင်တော့ပြောပါတယ်တနေ့လောက်နောက်ကျတယ်ဆိုရင်ဒါပေမဲ့ဒီ second အလုံးတွေကိုတော့ဒါနေ့နေ့လောက်နောက်ကျနေပြီဆိုတော့ကျွန်တော်တို့တိုက်ပြီးတော့အားမပေးချင်တော့ဘူးဗျဟုတ်ကဲ့ပါနောက်ဆုံးမေးခွန်းလေးကကြတော့ဒီကိုဖုန်းက gain တစ်ခုကိုတဲ့120 frame per second ကို support ပေးတယ်ဆိုရင်ကိုဖုန်းက 120Hz screen refresh rate မဖွင့်ထားရင်တဲ့ဒါ120 frame per second gaming feeling ကိုရလားဒီမေးခွန်းကကျွန်တော်ဖြေဘူးတယ်ပေါ့เนาะဒါပေမဲ့သိရအောင်ထပ်ပြီးတော့ဖြေပေးပါမယ် frame per second fps ဆိုတဲ့ဟာကဒါ gpu ကနေပြီးတော့မှတစ်စက္ကန့်အတွင်းကိုပုံရိပ်ဘယ်နှခုထုတ်ပေးနိုင်တယ်ဆိုတဲ့အမြန်နှုန်းအဲပြီးွားရင်နောက်တစ်ခုကကြတော့တစ်စက္ကန့်အတွင်းကိုပုံရိပ်ဘယ်နှခုဖမ်းယူနိုင်တယ်ဆိုတဲ့အမြန်နှုန်းကိုဆိုလိုတာဟုတ်ပြီပြီးတော့အဲ့ဒီ gpu ကထုတ်ပေးလိုက်တဲ့ပုံရိပ်တွေကိုကျွန်တော်တို့ခု display မှာပြရပြီဗျာအခုကျွန်တော်တို့ကြည့်နေတဲ့ display ကအများတန်းငြိမ်နေတာမျိုးမဟုတ်ဘူးဗျကျွန်တော်တို့အခုမျက်တောင်ခတ်တလို့မျိုးအများတန်းခတ်နေတာကျွန်တော်တို့ phone screen ပေါ်မှာ motion တွေမြင်ရဖို့ဆိုရင် pixel တွေကိုအများတန်း update လုပ်ပေးရတယ်ဗျအခုကျွန်တော် phone ကိုဒီလိုအပေါ်ပို့အောက်ဆွဲလှုပ်လိုက်ပြီဆိုရင်ဒါ phone screen ပေါ်က pixel လေးတွေကအကြောင်အများတန်းပြောင်းသွားတယ်ဗျဆောင်းနှာကဒီညမှာအမဲရောက်ဆိုရင်အခုကျွန်တော်အပေါ်ကိုပို့လိုက်ရင်အဖြူအောင်ဖြစ်သွားပြီအဲ့ဒီအတွက် pixel လေးတွေကအကြောင်ပြောင်းလိုက်ရတယ်ဗျအခုပြထားတဲ့ clip ကိုကြည့်ကြည့်လိုက်ပါတော့ဒါက refresh rate ဆိုတဲ့ action ပဲ 60Hz ဆိုတာကကြတော့တစ်စက္ကန့်အတွင်းမှာအချိန်ပေါင်း60 refresh လုပ်နိုင်တာပါဒါ 120Hz ဆိုရင်တော့အချိန်ပေါင်း120ပေါ့ဆိုတော့ GPU ကနေပြီးတော့မှ 120 frame per second နဲ့ပေးလိုက်တဲ့ပုံကို screen က 16Hz နဲ့ပဲပြမယ်ဆိုရင်ကိုက 16Hz နဲ့ပဲမြင်ရတာပါဒါပေမဲ့ဒီ60 frame per second နဲ့ထုတ်ပေးလိုက်တဲ့ပုံရိပ်ကို 16Hz နဲ့ပြတာထက်ဆိုင်ရင်တော့ 120 frame per second နဲ့ပြတာကပိုပြီးတော့ smooth ဖြစ်ပါတယ်120 frame per second ရဖို့အတွက်ဒါ 120Hz နဲ့ဆော့ကြမလိုပါဘူးဒါ 120 frame per second ကို 16Hz နဲ့လည်းပြပေးပါတယ်ဥပမာပြကျွန်တော်ခုဒီဖုန်းမှာ mobile legion ကို 120 frame per second ဖွင့်ပြီးဆော့ရပဲထားပါတော့ကျွန်တော်ကဒီဖုန်းကို screen မှာလဲ 120Hz ကိုဖွင့်ထားတယ်ဆိုပေမဲ့ဖုန်းကဒီ game ကိုစပြီးဝင်ပြီးဖွင့်လိုက်ပြီဆိုတာနဲ့ 60Hz ကိုပဲပြောင်းသွားတာဗျဒါကခုကျွန်တော်ဖုန်းတစ်လုံးပဲမဟုတ်ဘူးဒါဘယ် flash ဖုန်းမှာမဆို game ဆော့မယ်ဆိုရင် game တော်တော်များများမှာပေါ့နော်ဒါဟိုပြတဲ့ game နဲ့ပဲလေအဲ game လောက်ကလွဲရင် game တော်တော်များများ PUBG mobile legion ခန်းရှင်းဘက်အကုန်လုံးကဖုန်းတွေက 60Hz နဲ့ပဲ run ကြတာဗျဘာဖြစ်လို့ run လဲဆိုတော့ဖုန်းများ120 frame per second ကြီးဖွင့်ထားတဲ့အချိန်မှာဒီဖုန်းကိုသာ 120Hz ပေးလိုက်မယ်ဆိုရင်ခင်ဗျားဖုန်းကမီးလောင်ကြီးအရေးပြောသွားမှာဗျဆိုတော့ဆောင်းလာပြောသလိုမျိုးတကယ် 120 frame per second နဲ့ 120Hz ကိုဖွင့်ပြီးစော့ကျင်တယ်အဲ့လိုမျိုးတကယ် gaming experience အကောင်းဆုံးကိုရချင်ပါတယ်ဆိုရင်တော့ PC တွေဒါ laptop တွေမှာသွားပြီးတော့စော့မှာပဲရပါလိမ့်မယ်ဟုတ်ကဲ့ပါဒီဘက်တော့ passing Q&A အစီအစဉ်ကတော့ဒီလောက်ပါပဲနောက်ဘက်တွေမှာလည်းဘလိုမျိုးစိတ်ဝင်စားစရာကောင်းတဲ့မေးခွန်းတွေပါမလဲဆိုတာကိုပရိသတ်ကြီးကတစ်ချက်စောင့်ကြည့်ပေးပါအောင်ဗျကျွန်တော်တို့အောင်သက်မှာအဆုံးထိကြည့်ရှုပေးတဲ့အားလုံးကိုကျေးဇူးတင်ပါတယ်